မင်္ဂလာပါခင်ဗျာဘိုးစော channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့မိတ်ဆွေတို့ကိုပြောပြပေးမှာက12လပိုင်း15ရက်ကနေ19ရက်နေ့အထိဖိုးလုံးဘိုးစောတပတ်စာကတ်ထဲမှာပါဝင်သမျှတွေကိုအတန်နဲ့ပြောပြပေးမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာဆိုရင်တော့ဒီ15ရက်16ရက်18ရက်ဒီ3ရက်အတွင်းအပူမှာပါအခွေကိုပြောပြပေးမှာဖြစ်တဲ့အတွက်ဆောင်ပြောနားဆင်အားပေးကြပါအောင်ဒီတစ်ခေါက်မှာတော့ကျွန်တော်တို့တပတ်စာကတ်တစ်ခုဖြစ်တဲ့ auto key ပြောပြပေးမယ် auto key မှာဆိုရင်ကျွန်တော်တို့နေတိုက် key တွေပါဝင်တာဖြစ်ပါတယ်ဒါဆိုရင်တနင်္လာနေ့တရက်စာအတွက်နေတိုက် key ကတော့4 5ခွန်ဖြစ်ပါတယ်အင်္ဂါနေ့တရက်စာအတွက်နေတိုက်ကြီးရတော့9ခွန်5ဖြစ်ပါတယ်ဗုဒ္ဓဦးနေ့တရက်စာအတွက်နေတိုက်ကြီးရတော့9 6 1ဖြစ်ပါတယ်ဇာတာပတိနေ့တရက်စာအတွက်နေတိုက်ကြီးရတော့4ခွန်3ညဖြစ်ပါတယ်တောက်ကြနေ့တရက်စာအတွက်နေတိုက်ကြီးရတော့9 3 8ဖြစ်ပါတယ်နောက်ထပ်တပတ်စာကတ်တစ်ခုဖြစ်တဲ့ဘိုးစောရဲ့တပတ်စာအာနယ်ဘရိတ်ကိုပြောပြပေးပါမယ်တနင်္လာနေ့မနက်ပိုင်းမှာဆိုရင်အာနယ်နိုင်တဲ့ဘရိတ်ကတော့နှစ်ဘရိတ်ဖြစ်ပါတယ်တနင်္လာနေ့ညနေပိုင်းမှာအာနယ်နိုင်တဲ့ဘရိတ်ကတော့ရှစ်ဘရိတ်ဖြစ်ပါတယ်အင်္ဂါနေ့မနက်ပိုင်းမှာအာနယ်နိုင်တဲ့ဘရိတ်ကတော့ကိုဘရိတ်ဖြစ်ပါတယ်အင်္ဂါနေ့ညနေပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့ကိုဘရိတ်ဖြစ်ပါတယ်ဗုဒ္ဓဦးနေ့မနက်ပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့4ဘရိတ်ဖြစ်ပါတယ်ဗုဒ္ဓဦးနေ့ညနေပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့ခွန်ဘရိတ်ဖြစ်ပါတယ်ဇာတာပတိနေ့မနက်ပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့5ဘရိတ်ဖြစ်ပါတယ်ဇာတာပတိနေ့ညနေပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့1ဘရိတ်ဖြစ်ပါတယ်တောက်ကြနေ့မနက်ပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့6ဘရိတ်ဖြစ်ပါတယ်တောက်ကြနေ့ညနေပိုင်းမှာအားနေနိုင်တဲ့ဘရိတ်ကတော့3ညဘရိတ်ဖြစ်ပါတယ်အခုကျွန်တော်ပြောပြပေးခဲ့တဲ့ဒီဘိုးစောရဲ့တပတ်စာအားနေဘရိတ်ကပုံသေးတွန်နီးကနေယူပြီးအသုံးပြုပေးထားတာဖြစ်တဲ့အတွက်တစ်ပတ်ကိုအနည်းဆုံး2ကြိမ်ကတော့ဖောက်နိုင်ပါတယ်။ဒါကြောင့်အသုံးပြုခြင်းနဲ့ဆိုရင်တော့မှချင်းချင်းပြီးတော့အသုံးပြုစေချင်ပါတယ်။ပြီးရင်နောက်တဲ့တပတ်စာကတ်တစ်ခုဖြစ်တဲ့ဘိုးစောရဲ့တပတ်စာအာနယ်ခဏန်းကိုပြောပြပေးပါမယ်။တနင်္လာနေ့မနက်ပိုင်းမှာအာနယ်နိုင်တဲ့ခဏန်းကတော့6ဖြစ်ပါတယ်။တနင်္လာနေ့ညနေပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့3ဖြစ်ပါတယ်အင်္ဂါနေ့မနက်ပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့5ဖြစ်ပါတယ်အင်္ဂါနေ့ညနေပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့3ဖြစ်ပါတယ်ဗုဒ္ဓဦးနေ့မနက်ပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့8ဖြစ်ပါတယ်ဗုဒ္ဓဦးနေ့ညနေပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့ခွန်ဖြစ်ပါတယ်ဇာတာပတိနေ့မနက်ပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့3ညဖြစ်ပါတယ်ဇာတာပတိနေ့ညနေပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့3ညဖြစ်ပါတယ်တောက်ကြနေ့မနက်ပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့1ဖြစ်ပါတယ်တောက်ကြနေ့ညနေပိုင်းမှာအားနေနိုင်တဲ့ခဏန်းကတော့5ဖြစ်ပါတယ်အခုကျွန်တော်ပြောပြပေးတဲ့ဒီဘိုးစောရဲ့တပတ်စာအာနယ်ခဏန်းကလည်းစောနာအာနယ်ပရိနဲ့အတူတူပါပဲတပတ်ကိုအနည်းဆုံး2ကြိမ်ဖောက်နိုင်တဲ့အတွက်ချင်းချင်းပြီးတော့အသုံးပြုစေချင်ပါတယ်ခင်ဗျာပြီးရင်နောက်ထပ်တပတ်စာကတ်တစ်ခုဖြစ်တဲ့ဘိုးစောရဲ့တပတ်စာပေတံကိုပြောပြပေးပါမယ်ပေတံကတော့ကျွန်တော်အပေါ်ကတတန်းအောက်ကတတန်း2တန်းပြောပြပေးမှာဖြစ်တဲ့အပေါ်က
တလုံးအောက်ကတလုံးတွဲပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်ဒါဆိုရင်တနင်္လာနေ့တရက်စာအတွက်ပေတံကတော့အပေါ်ပိုင်းမှာဆိုရင်1 6 9 4အောက်ပိုင်းမှာဆိုရင်တော့အပေါ်ပိုင်းကမပါတယ်ကဏန်း6လုံး2 9 3 5 3 8အပေါ်ကကဏန်းတစ်လုံးအောက်ကကဏန်းတစ်လုံးတွဲပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်အင်္ဂါနေ့တရက်စာအတွက်ပေတံအပေါ်ပိုင်းမှာဆိုရင်တော့4 9 6 1အောက်ပိုင်းမှာဆိုရင်တော့အပေါ်ပိုင်းကမပါတယ်ခဏန်း6လုံး8 3 5 3 9အပေါ်ကကဏန်းတစ်လုံးအောက်ကကဏန်းတစ်လုံးတွဲပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်ပြီးရင်ဗုဒ္ဓဦးနေ့တရက်စာအတွက်ပေတံအပေါ်ပိုင်းမှာဆိုရင်တော့2 3 5အောက်ပိုင်းမှာဆိုရင်တော့အပေါ်ပိုင်းကမပါတယ်ကဏန်း6လုံး3 8 1 6 9 4အပေါ်ကကဏန်းတစ်လုံးအောက်ကကဏန်းတစ်လုံးတွဲပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်။ဇာတာပတိနေ့တရက်စာအတွက်ပေတံအပေါ်ပိုင်းမှာဆိုရင်တော့3 1 5 6အောက်ပိုင်းမှာဆိုရင်တော့အပေါ်ပိုင်းကမပါတယ်ကဏန်း6လုံး4 9 8 3 9အပေါ်ကကဏန်းတစ်လုံးရဲ့အောက်ကကဏန်းတစ်လုံးရဲ့တွဲပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်။တောက်ကြနေ့တရက်စာအတွက်ပေတံအပေါ်ပိုင်းမှာဆိုရင်တော့8 3 5 3ညအောက်ပိုင်းမှာဆိုရင်တော့အပေါ်ပိုင်းကမပါတယ်ကဏန်း6လုံးဖြစ်တဲ့9 4 9 6 1အပေါ်ကကဏန်းတစ်လုံးအောက်ကကဏန်းတစ်လုံးတွဲပြီးအသုံးပြုပေးရမှာဖြစ်ပါတယ်ဒါကတော့ဘိုးစော်ရဲ့တပတ်စာပေတံကတ်ထဲမှာပါဝင်သမျှတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ပြီးရင်တပတ်စာကတ်တစ်ခုဖြစ်တဲ့ဖိုးလုံးရဲ့တပတ်စာကတ်ထဲမှာကျွန်တော်တို့နေတိုက်ကီကိုရှင်ပြောပြပေးပါမယ်တနင်္လာနေ့တရက်စာအတွက်နေတိုက်ကီကတော့8 3 1ဖြစ်ပါတယ်အင်္ဂါနေ့တရက်စာအတွက်နေတိုက်ကီကတော့6 1 9ဖြစ်ပါတယ်ဗုဒ္ဓဦးနေ့တရက်စာအတွက်နေတိုက်ကီကတော့1 6 8ဖြစ်ပါတယ်ဇာတာပတိနေ့တရက်စာအတွက်နေတိုက်ကီကတော့3 5 ဖြစ်ပါတယ်တောက်ကြနေ့တရက်စာအတွက်နေတိုက်ကီကတော့9 4 6ဖြစ်ပါတယ်ပြီးရင်ဖိုးလုံးရဲ့တပတ်စာပေတံကတော့အပေါ်ပိုင်းမှာဆိုရင်2 3 4 8အောက်ပိုင်းမှာဆိုရင်တော့3 1 5 6 9အပေါ်ကကဏန်းတစ်လုံးရဲ့အောက်ကကဏန်းတစ်လုံးရဲ့တွဲပြီးအသုံးပြုပေးရမှာဖြစ်ပါတယ်ပြီးရင်ဖိုးလုံးရဲ့တပတ်အတွင်းမပြောက်ပတ်တီကတော့1ပတ်တီ8ပတ်တီ9ပတ်တီဖြစ်ပါတယ်ပြီးရင်ဖိုးလုံးရဲ့တပတ်စာပရိတ်ကတော့1ပရိတ်ခွန်ပရိတ်ဖြစ်ပါတယ်ဒီပရိတ်နှစ်ခုတည်းကအနည်းဆုံးတစ်ခုဖြစ်ပါတယ်အခုကျွန်တော်ရဲ့မိတ်ဆွေတို့ကိုပြောပြပေးခဲ့တာက12လပိုင်း15ရက်ကနေ19ရက်နေ့အထိဖိုးလုံးဘိုးစောတပတ်စာကတ်ထဲမှာပါဝင်သမျှတွေကိုအတန်ဖြစ်ပြောပြပေးခဲ့တာဖြစ်ပါတယ်ပြီးရင်ကျွန်တော်ရဲ့မိတ်ဆွေတို့ကိုကျွန်တော်တို့ဒီ15ရက်ကနေ18ရက်3ရက်အတွင်းအဘူးမပါအခွေကိုလည်းတင်ပေးမှာဖြစ်တဲ့အတွက်ဆောင်မျောနာဆင်အားပေးကြပါအောင်ဒီဗီဒီယိုကိုနာဆင်ပေးခဲ့ကြတဲ့မိတ်ဆွေတဦးတယောက်ချင်းစီကိုကျွန်တော်ဘိုးစောမှကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ